Tu về chỉ một này, rồi cả chỉ cho phiền tôi phiền cho nó, cho tôi nhâm nhâm vào vấn đề tên nó xem mà, thì bây giờ mà chỉ để chuẩn chỉ thủ nhà này, bảo gia đình, không gì bọn nó, cho nó tự tự kê, quan hệ gì à, thiết đấy, à bây giờ đây rồi, cho nó quay qua đây thì mai kia là, mẹ đang là luôn đang xem mà cho nó mẹ đang sụp tâm vì gì đấy. ก็บ่ได้อยากพี่เด้อบ่เนาะโอ้ก็เลยเป็นกระไรกันนี่พี่เนาะนี่อยู่ไว้เนี่ยตัวสุดตองพี่เด้อพญาเทพเทพนี่ได้สู่เอสเซยောက်ลาได้อาคามามามาสู่เอสเซยောက်พี่บ่มาเปียงเลยลงกระดอกสู่เอสเซพี่มาก้องแค่ไหนกันได้ไงเยเว้ยสิเนาะเด้อเนาะพญาศีตัวมันลงกันสักพักก็ว่าพญาเทพเทพที่สู่ละตะแกจี้มาดิโหลมิวอะตัวป่าวเนี่ยเต็นเนาะมาป่าวเนี่ยอาคามาเนาะพญาเด้อพญาศีชื่อรอชิมันตะลุ ดีๆดีมาภาวนาได้ตาตะมีเนี่ยอ้าลงพอมันชูเวจิตุเต็มเลยจังกูประมาณนั้นเนี่ยจนเราเที่ยวบ่ได้อยากสิซ้ายอยู่พญาศีคําเทพไปบ่สิอาเมนดูเวพญาทะเห็นพร้อมญาติบ่ได้สรอกดีๆมาจนที่มาอยากได้คําว่าเปี่ยวยามมาหมดหมดที่เราบ่พี่เราจะตาเอามาตามเราไปแต่แม้ตะเกดีมาอยากได้คําว่าจนเราภาวนาตะบี้ยะเลยสิกูก็เลี้ยงมาจนเราโด อ่าที่ไมค์เตอร์อเมโดได้โอ้บาลีตัสสุตสุได้อาจารย์เนาะอู้คนอมังมาบ่าวดีชิสเตนะกูเราอาจารย์เนาะซาเกะได้อะเตนเนาะนี่อย่างตะเดียวรู้ว่าใต้มะยาอูได้มั้ยอย่าไม่เปลี่ยวเลยยาลงไปสําหรับสุตองในเอวเกเรลงเลยกูรอจีซุรอาเทียนอะเตนเนาะอาจีบาดีจีซุรอาเทียนชินานะเดอาจารย์โหได้ดีๆ ที่เรามาจนเราเองที่อาเซเจ้าเสียเราชีได้นําไปมาจนเราก็ที่สุดเราจะอย่างของมาอย่างที่เรามาอีอย่างก็เพียงแต่ต้องได้เราได้ชีได้จนเราอีเกยอ่าทัสสะเกก็เกยดีแล้วจนเราเป็นมาดีแท้มาจนเราอลุสัตตะภูมันนี้จ่อๆเราได้ชีได้ไอ้ลงงานของพญาศีก็นี่พี่เราอัลโตพญาศีก็นี่พี่เราจนเราก็พี่ได้ลงจนเราอ่านข้างอยู่จนเราจะตามมาจนเราอ่านซะได้อย่างน้าเลยได้อย่างตะกุกก็တော့ อ่าลุเน่เนเนเนเบซาพี่รอมาดิอลงงั้นดิอุสาบุพยาศีงั้นนี่พี่รอจนเราโหตาวปี้เด้เราเป็นจนเราสิอุสาเลยโอกะลีตรงมาเลยบุเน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 ซาเลยเนเนอุสาเนคามาโอกะลีบาดิเกยอุสามาอุยพยาคอมมาเป็นซาเลยสรอกดียังคอมมาซาเลยที่โอเปปาซาเลยที่อะเตนดอกก็อีเนเนชินดานาลุโหลญาลาเลยสิพยาศีเอาจนเราโหเป็นเนี่ยปู่มาเลยดีโหเราเป็นจนเราสิครับเนาะเอ้อ อ่าทีนี้ปรมาณีเนี่ยจนเราตัดติขันใช่ไหมอ่าพี่รอจนเราติดตามมาพยาศีพิรุอ่าเราลงไปเลยจนเราไปรู้ยังได้สิเลยยังได้สิเลยจนได้จะตัดติขันพี่รอมาเดี๋ยวจะตัดติขันในรับไปมาเชิญยันยันตัวบ่อนอนแน่ๆดิจนเราก็ปัดตรงในของมาอยู่บุจุสังหารมาเลยลูกอ่าจนเราเป็นเนตาเวจนเราเมื่อสิมาเมื่อเลย อ่าประวัติที่ดากาจนเราไม่กันได้กันที่ดาวมหูนั้นเนตตาอยู่มาสัตว์ผิดเองอ่าจนเราดีอ่านั้นเนตตาอยู่มากาปวยซีโชปีรอมากาปวยซีโชชินอาเช่นที่กูปูเรียกคำมาจนเราก็ยังไม่ชาเรือเราเปรียบว่าที่ชาปีรอมาที่จำมาเรียกคำมาอารมณ์รู้เนี่ยอันนี้เราก็ไม่มีดาวอีกว่านะเราดูคิดว่า ก็มีก้อนเด็กขาจับมาเด็กขามามาจนเราว่าที่เราสร้างเราบูบามามีเราบูบามามาที่เราบูสุมาถึงเราเป็นสิมามีมากเราจะรู้ที่เด็กและไปมาจนเราอภิเษกที่จนเราไม่เคยเกิดกันในปีเราหมดเราสมนิจจ์อาจารย์จะมาหมดเราสมที่เด็กอุกเลนมาเลยเรามาไปบอลโคลเลจสุดปีเรามาซีซันนี้ชิดวันนี้มาจันทร์จันทร์ผ่านทางปีเรามา อุสสพิเดชยาพิเดชมองนะมาเสียแค่มาจนเราปุจิยตาสุดาอ่าเอลูบิวอ่าเมื่อสิมามีเมื่อสิมามีได้บอกว่าผิดตัวเลยอาคามาอาจีสุรจะมองเอ็มมาจนเราดีสิบดีจำเอาบอกว่าอ่าสิตาสิตาดีกันเนี่ยเล่นเฉยเอเนสิตาดีแท้มาอุสสเนี่ยปุจิแต่ยาวกันนี่พี่เราจะต้องเปลี่ยนบุญเดียกันในการยิงปุจิ ตัวนี้พี่เราตั้งนานเลยจะปาที่เอรวาดอกที่สุยาเย่กุมีโมเนซีอยู่ตัวเราจะ
ောက်ဆိုပြီးတော့သူကနေပြီးတော့သူရဲ့စေတနာနဲ့လုပ်ပြီးတယ်ဒါလိုအပ်တယ်လို့ဒီပေးမှာထုတ်လို့ရတယ်အဲ့လိုမျိုးဟိုဒီမကြမ်းမှာမာတဲ့လူအတွက်ဆိုပြီးတော့မှသူလုပ်ပြလိုက်တော့အာတုံကြီးပါရှိတဲ့ဒီအပေါ်အဲ့တော့ကတော့တုံကြီးဂရာစီယာစေယုဘာတော့တကယ်ညလုံးပိုက်မှာအပေါင်းဆုံးဗာစေယုလို့ပြောတယ်တော့အဲ့နေရာကိုကျွန်တော်ပို့ပြီးတယ်အချောင်းလောက်ကြတယ်အချမ်းမှာချင်းကိုရနိုင်တဲ့ကြောက်ဒီလိုပဲကျွန်တော်ကိုအေးပြန်ပို့ပေးတယ်အဲတော့တော့ဒီပြည်တော်ဘာမှမခံစားဘူးလို့ပြောတော့မမဘူးဘာလို့လဲကျွန်တော်ပေါင်းနာပါဒီတငယ်ချင်းဒီပေါ့ပေါ်ဒီကချစ်ယုံမကကျွန်တော်မြေပါဒီဘာနေပြည်တော်သူတို့စီကန်ထုတ်တာတာကအမင်းတို့ရဲ့ကိုဘာတော့ဘာလဲဥစ္စာငေးလေးတငယ်ချင်းဒီလိုကမှမပါဒီမထားခဲ့ရဘူးပေါ့နော်မစွန်ရဘူးကဆိုင်နဲ့သူခေါ်တော့ဥစ္စာချင်းလာကိုရှိလာကိုပေးမယ်လူလူချင်းတဲ့နေရာကိုကြွားပေးရမယ်အလုတ်ပေးရမယ်မလုတ်ပေးလို့ကတော့အဲအဲ့လိုမျိုးအာကျွန်တော်ကနေပြတော့ပေါ့ပေါ့ဟောဒီညက်လုတ်ထားတယ်ဆိုတော့ကျွန်တော်ကောင်းကောင်းကျွန်တော်ပြည့်စုံပါတယ်ဟောဘောနမဒီကစတငယ်ချင်းဒီကဘယ်လောက်ကြည့်သူတို့ကကျွန်တော်ကိုအာတွေ့ခေါ်တယ်ဆိုရင်ဘောလုံးကလည်းခါမလဲဘောလုံးကွက်တဲ့မှာပြထားတော့ဒါနဲ့အာအဲ့လိုမျိုးတို့တို့ရဲ့ပြည့်စုံခြင်းမခံတယ်ပေါ့နော်ဒါပေမဲ့အော်အာဒီချုပ်တော့ပေါ်ရောက်ကနေပြတော့ကျွန်တော်တို့ကလေးမျိုးပြတဲ့အခါမှာတော့တော့ပေါ်မှာဟောဥစားကြလို့မရတော့ဘူးလေဆိုတော့ကျွန်တော်တကယ်ချင်းဒီကစကျွန်တော်ရဲ့ဘောင်နမဒီအားလို့ပါကျွန်တော်ကြားတက်တယ်အိမ်မှာကျွန်တော်ပဲတရားခဲ့ရကြားခဲ့တယ်အာအဲ့လိုမျိုးဖြစ်လာတဲ့အခါမှာကျွန်တော်အတေကစက်တော့စလေပြတော့အရာပဲကျွန်တော်အဝနဲ့တဲ့သူတို့ရဲ့မိသားရောက်ဝင်ချင်းသွားချင်းလာချင်းအဲ့ဒါကိုကျွန်တော်ကြားတယ်ဒါပေမဲ့သူတို့နဲ့သူသူတို့ဘလို့မနေနိုင်တဲ့ခါမှာသူတို့ရဲ့မိသားရောက်ဝင်ချင်းသွားချင်းလာချင်းအားလုံးအတူတူအားကြစရာမိကြစရာဝမ်းနည်းစရာဖြစ်လာတယ်။ဘုရားကျမ်းတော်တွေအာရပရနဲ့ဘုရားရှင်ကိုချီးမွမ်းတဲ့ချီးမွမ်းတဲ့တန်အားလုံးကကျွန်တော်တို့မိကြစရာဖြစ်လာတဲ့အခါကျွန်တော်အရာပဲဘဝမှာလူဖြစ်ရတာတော့အကျိုးအရှိဘူးဆိုပြီးတော့ဘုရားဘောတော့ကျွန်တော်အပြစ်တယ်။ညအိတဲ့ခါမှာလဲနေကြီးနဲ့ကျွန်တော်အိယဝတ်နေမနေ့ပူလင်းတဲ့ခါမှာလူတွေမကတော့ဘူးဘုရားရှင်ထာရှင်းတဲ့ဒီငက်ဒီပေါ့နော်။အဲသူတို့ကအော်ဖြစ်တယ်သူပြန်တန်းကြတယ်အားဒီကိုကျွန်တော်ကြားတဲ့ခါမှာအော်ငက်ကောင်းပြီ။အဲတော့ချစ်တဲ့နေရာကိုသွားပြီးတော့မပြန်တပြီးတော့ဒီအရာကိုလှောက်ရှားပြီးတော့မစားဘူးစားစားကိုမင်းတို့ကိုယ်ကိုရှာနိုင်တဲ့နော်ဒီတရဝါဒီကျွန်တော်ချက်မင်းတို့ရဲ့အသက်ကပုံပြီးတော့တာမိုးရှိတယ်ဆိုပြီးတော့ငက်ကောင်းပြီးရဲ့နော်လှောက်ရှားတာတော့မှကျွန်တော်တို့မြေကြီးဖြစ်လာတဲ့အခါမှာဒီသူကျွန်တော်များရဲ့ဘဝကိုအားကြပြီးတော့မှနော်အားငယ်ပြီးတော့ငိုတဲ့အဖြစ်ကတစ်နှစ်တစ်နှစ်လည်းမဟုတ်ဘူးစနေအသက်ရှင်တဲ့စနေဆိုတော့ဒီသူများဘဝကိုခါချပြီးငိုတဲ့အဖြစ်ကိုမြန်မြန်ကောင်းနိုင်ဖို့တော့မြန်မြန်သိဖို့ပဲပါမယ်ဆိုပြီးတော့ကိုကိုကိုတတ်သိဖို့ကျွန်တော်ကြံစီအဲမြန်မြန်တရားကိုကိုကိုတတ်သိဖို့လည်းအရင်ပဲဖြစ်ပါတယ်ဆိုနေကျွန်တော်ဒီဥစ္စာဆွဲပြီးတော့ဥစ္စာမယ်ဆိုရင်လည်းကျိုးကပဲမှာရှိပါလဲမသိပဲမှာချိန်ပါလဲဆိုတာလည်းကျွန်တော်တို့အဖြစ်ဖြစ်တယ်ပေါ့နော်အစိတ်တွေတောက်နေဆိုရင်ပြီးမယ်ဆိုတော့သိတယ်ကိုယ်တိုင်တော့ဝယ်နိုင်ဖို့မောင်နှမတွေခိုင်းလဲဝယ်ပြီးမှလည်းမဟုတ်ဘူးဆိုတော့အခက်တွေ့ပြီးဘယ်လိုသိနိုင်မလဲအလိုမျိုးနဲ့ကျွန်တော်ဒီသိနိုင်ဖို့ပဲဒီလိုရှာပြီးတော့မှဘောလောကမှာအချို့အသက်ရှင်အချို့ဖရာလည်းကျွန်တော်ကိုမချစ်ဘူးအဲဆိုပြီးတော့ဖရာကိုတော့ကျွန်တော်အထင်လွဲပြီးတော့မှဖရာကိုတော့ကျွန်တော်မချင်တော့ဘူးပေါ့နော်အဲဖြစ်သွားအဲ့အချိန်မှာဒီကနေ့ပြောမယ်ကျွန်တော်ရဲ့ရက်ွက်မှာကျွန်တော်ဒီအဝင်ကလေးစီယာအဖြစ်ဖြစ်တဲ့ရောက်လာပြီးတော့အဲ့ဒီအဘဘာပဲဖြစ်ဖြစ်ဆိုပြီးတော့ကျွန်တော်ရဲ့ငွေချင်းလေးမော်တော်ဘိုင်းခေါ်သွားပြီးတော့မဟုတ်အဘိမန်တို့အဆုံးအဆုံးဆုံးမှာထားပြီးတော့တရားကိုနားထောင်တဲ့အခါမှာအတရားဆရာကတော့ဘုရားရှင်ကနေပြီးတော့ကောင်းကင်နဲ့ညီကြီးကိုဖန်ဆင်းအဲသူကရှင်ပယ်ဆိုတဲ့ယူသားဆိုတဲ့အဲ့ဒီမှာတရားဟောတော့ဘုရားရှင်ကနေပြီးတော့ကောင်းကင်နဲ့ညီကြီးကိုဖန်ဆင်းတော့သူရဲ့ပုံတရနဲ့ညီလူကိုဖန်ဆင်းတယ်အဲသူဖန်ဆင်းတဲ့လူကိုစာတာမနဲ့တွေးဆောင်ခြင်းအပြင်ဘုရားတနဲ့ကွဲပွားသွားဒါပေမဲ့ဘုရားရှင်ကနေပြီးတော့သူဖန်ဆင်းတော့သာသမီများလူသားများအာချစ်တဲ့တို့ကြောင့်ဒီဆုံးဆုံးသွားတဲ့လူရဲ့အာတတဘဝကိုပြန်ရှာဖို့အလုပ်ပါတားတော်စီစုခိတော်ဆွတ်တယ်ယေရှုခရစ်တော်ကနေပြီးတော့မှ
จำมาเราตัวกันอีกทีเราเสียวันดูซีตมาอารมณ์ไม่ใช่กว่าดีมาจำมาเราตัวมาตัดเสียวันดูรู้อารมณ์ชีตรู้ไว้อันนี้มาจำมาเราเสียวันอารมณ์ชีเลยส่วนเองจำมาจริงกูขานาจำมาจริงสิ่งตลอดจำมาจำมาจริงวันเดียวจริงกูบีบุญยามิตาเนี่ยเราจะรับตัวเยซูคริสต์ที่เดินสุดเลยดีเอวันกินตยาบุคคลโอ้ที่ตยาดีมิงกลาสกามาจโนกตัวเบจโนกมาจำมามาเราจำมาจิ้งหูอันนี้เด็กกูวิวกูวิวหูอันนี้เด็กกูจโนกนั้นลงตาเจ้ามาแต่เกณฑ์ติดจิ้งหูเป็นอะไรเด็กอาชีพแต่เกษียณส่วนใหญ่ตาตยาจโนกตัวเบคิดเลยสุดจโนกอันนี้มาเนาะยงจีเล็กขันพี่ดอมาประตูทรงในเปลี่ยนเป็นสิ่งอันนี้มาแก้เต็มจนสิกจับมือกูเปลี่ยนเส้นจนเราขันสาสีไปเราลองกับมาชีเดดีอาญาหรือบอนอดีที่เป็นที่ปั๊บที่เป็นปั๊บคนลีดีพี่ดอมาลองกับมาชีเดดีอาญาดีนี่ดีพลาดดีเจดีอาญาเป็นพลาดเลยก็เปลี่ยนได้แต่ยังผมยันรู้เนี่ยมันมีอย่างพี่แม่จีสุกิดโดนเนี่ยตุยนายผู้ยันดีมีลมมันมีจริงอาจจะเป็นปัตตาเสียนะกูบอกเนาะเราพยายามเงี้ยจีจูจ่ออเมริกาแต่จะสิจับผู้ยาสียอมมาครับผู้เชี่ยวบัดดีเนี่ยจะทำอะไรพิเศษได้ส่วนใหญ่อาจจะน้องก็เป็นนี่อะไรเนี่ยพิลูพิวานเนี่ยนี่แก่แต่จะสิจับผู้ยาเนี่ยจะพยายามเงี้ยนี่พี่รอจะน้องบุคคลส่งไปตัวเนี่ยตัวสั้นสั้นมันสุดวันเนี่ยจริงแต่ช่วงว่าชีเด็ดดีแก่วันเนี่ยดีอุบัติมาดีก็อุตส่าห์เป็นมาส่งดีเช่นต่อมาสุดท้ายเราจะมุ่งริ้วว่าละมูลิเชงพี่ดอกมูจูบีพี่ดอกมันยันตะกอกมาฮาตะฮาเลลันโนพี่ดอกมาฮาตะเงี้ยชิบีย่าชิจิลำเดียวเล็บจำย่าชิโรกาเดียวแค่เล็บจำแค่ลำเดียวเสร็จต้องช่วยว่าปูปันเนี่ยจะน้องก็ต้องมาปูปันบุเล็บจำชิชิเลยจะน้องเรียนน้องอุปาอุปายาเรียนน้องมาปาเล็บจำชิเอ็นโดเนเล็บจำกันเราตุ้มพิมพ์เนาะเราไม่เสียจำหัวพยาชนจะน้องไปเราดูมีเพียงกามาที่สุดอันนี้จะวันนี้จะมีการสายมุขกับแต่ชิมาเตคันที่เสร็จอาการเงี้ยและเส้นชีพเทมาอารมณ์ที่ระดับเป็นสิ่งวันเรียนตัวถูกปนองค์อาจารย์เราจะชนะพี่แม่พยาชิมันอีกพี่ดอกเอาพอดีดอกพี่เด็กอดีตจังอดีตแต่ยาวหรือจ้าเด็กกามาจนเรามาเสด็จวันจุ่มวันปูอารมณ์ปนปูปั้มอารมณ์จนเราชี้ลายเป็นตัวพิสูจน์มาเลยพิทอมมาเลยอาตั้งเอจีนีพี่ดอมาจงเอ็มบอลนามารีอินฟอมพิวจะไม่มีบารีมาชีโตเป็นตัวอย่างเลยสุดเลยกูปั้มอารมณ์พยาชินกูจะน้องปองอะไรเด็ดตะเก้กูเส้นสุดอะไรเด็ดขามาพยาชินจะน้องกูน้องวันยักษ์เชียงอามันขันซาสีเด็ดจะน้องเอวันทุกวันปูอารมณ์กูตัววันยักษ์เสียพิสิอายุน้องจะน้องเนื้อลมมันเนื้อลมอายังเล่จะน้องเสียงอากูรอเมียนลงมาเมียนลงจีซูเต็นดาร้องเขาพิมพ์เมียนลงมาเมียนยาดอเลจีซูดอชิมันนายดอกอสุนโอพิยาเซมันจะน้องปีเดอแต่ช่วงลุยไปเพื่อเดนเราบัตรมาส่วนดีเราเพื่อเรียนกองมาส่วนโอ้บัตรมาส่วนมาเพื่อวันเองมาตานเราเราเข้าวันเองแล้วเนี่ยมาตานเราเลยส่วนเราถูกพิเดอจะน้องดอกมาตานเราเราเว้นคำมาเลยดอกดอกพิลิพิคันจีลิคันเนี่ยเสร็จตรงนี้มาเมาคางคอนเนี่ยพิจงเราคริสต์เราเป็นคาเทโรกุมามูโรกุมาตัดส่วนในโลกเดียววันนี้จริงจริงก็จะชีโดเลยดิจิสูดอกชิมบอนในเดียอัศวะโมพยาสิงอัจฉริยะปีวารีดาพยาจะน้อยเตตามาทูจาเดตตาบอนอ๋อพี่รอยินน้องมีนลูกมีนลูกจะน้อยยังไม่สิ่งเด็ดอ่ะพูดรอแต่ไปมาจะน้อยจิสูดอกชิมบอนในข้ามามีนลูกมีนาเลชิมบอนตัดเดสตัดต่อหัวเซนปีวารีอันนู้นเลยส่วนนี้กูจะน้องดีโยเซ่เลยจะมาเป็นยามเป็นตัวตัวคุณดีโยเซ่เลยจะเรียกมาโอ้สุขเห็นดีโอ้ว่าร่างไรจะโชว์ไรจะกล้องไรจะตาดีเลยมีในลูกกระโดดเชี่ยวเหมือนจะน้องกระโดดเป็นเราเลยโชว์โชว์จะน้องเอาน้ำมาทายเย็นตรงว่าจะน้องมาชีบูสุดหรอจะน้องจะบ้ามาเต็มเตชมาชีบูบ้านเนาะตาเลยกล้องเลยเราเลยจะน้องขันน้ำมันนี่มากล้องหนักแต่กูก็พาเลยส่วนนี้นะจะเมียนมาในงานมาส่งอารมณ์ขันซาบาร์เลยที่มาโนติมาขันซาเราบอกว่าเนาะเมียนมาในงานมาตัดตัวตัดขาตัดมียาส่งตัดชกตัดชกมียาส่งอันยาที่บอกเนาะมีมาชิบูอามีชีเดมีอุริตมาตะขาหีเพียงเด็ดเพียงลายดอกมีเพียงลายดอกโอ้วันเมื่อเปิดตัวโอ้ใช่เลยจนนั่งตัวดอกมีเพียงเล็กใหญ่สามมีมาลานเล็กใหญ่สามชิบูพยองได้เว็บก็ต้องจนเนาะไปสามกองทีบู
အဲ့တော့ဘာပဲဖြစ်ဖြစ်ဒါလည်းကောင်းပါတယ်လို့ပဲကျွန်တော်ခိုင်းတယ်။နံပါတ်2မှာဒါထက်ကောင်းတာတကူကပါရှိလဲဆိုရင်မျက်လုံးမမြင်တော့အလုံးမလို့ရဘူး။အာကျွန်တော်တို့ကတော့ဘယ်မှာလဲကမ္ဘာလုံးမင်းလက်အလုံးလုံးတဲ့ဇွဲဆယ်ရောက်တော့ဘူးလို့တယ်ဟုတ်လား။ကျွန်တော်ကတော့ဘယ်နေရာပိုင်းရောက်ရောက်အလုံးလုံးဆရာမလို့ဘူး။ဘုရားရှင်ကကျွန်တော်ကိုအငိမ့်စားဘဝမှာထားတာအရှင်တော်ကျွန်တော်မသိဘူးဘုရားကျွန်တော်တည်တဲ့ခါမှာကိုတော်ကျေးဇူးတင်ပါတယ်ကျွန်တော်အလုပ်လည်းမလုပ်ပဲနဲ့သူမြဆားတဲ့အစာစားကိုအထမင်းကိုပဲကျွန်တော်ကိုကျွေးတယ်အာမင်ဘုရားရှင်ကအားလုံးကျွန်တော်တို့ ready လုပ်ပြီးသားဒီကျွန်တော်ဘာမှပိုက်ဆံလည်းမရှိအောင်အလုပ်လည်းမလုပ်အထမင်းလည်းမချက်ဖို့တိုင်းပဲဘုရားရှင်ကနေပြီးတော့ကျွန်တော်ကိုကျွေးမွေးတယ်တာဝန်ရယ်အားလုံးပါဟလာပြီးတော့ဘုရားရှင်ကျွန်တော်ဆုတောင်းတယ်ဘုရားရှင်ဒီပိုက်ကိုတော့ဘုရားရှင်ဖတ်တယ်ဒီပိုက်ထဲမှာထည့်ဖို့တော့ဘုရားသခင်တာဝန်ယူဒီဘုရားသခင်ချပေးတဲ့ဒီအပောက်ထဲမှာထည့်ဖို့တော့ကျွန်တော်တာဝန်ယူမယ်လို့တို့လည်းတာဝန်ချင်တယ်ကျွန်တော်လည်းတာဝန်ချင်ကိုတာဝန်ချင်ဘုရားသခင်တာဝန်ချင်ပါလေဒါပေမဲ့ကတော့ကျွန်တော်အခုလတော့အန္တရာယ်မပြောဝယ်ပြီးတဲ့မပြောသေးတဲ့အကြောင်းကျွန်တော်တထောင်းနဲ့၃ခုနှစ်မှာအတနော်ရဲ့မျက်လုံးလည်းဖြစ်လာယူလည်းဖြစ်ကျွန်တော်တို့တနည်းတည်းဘုရားရှင်ကပြည့်တယ်လူပြုံးချင်ပါဆိုလို့လူပြုံးမဟုတ်တော့ဘူးလို့တော့ဘုရားရှင်ကနေပြည့်တော့လူသူဖန်ဆင်းတဲ့လူအားလုံးဟာသူကအပူနဲ့ဖန်ဆင်းတဲ့လူတယောက်မှမရှိဘူးသူအားလုံးအတွက်တော့လုံလောက်တဲ့ကောင်းကြီးကိုသူပေးယုံမကဘူးသူဖန်ဆင်းတဲ့လူသားအားလုံးကိုကယုတ်ဆိုင်တဲ့ဘုရားတဲ့ဖြစ်အထဲမှာဘုရားရှင်ကျွန်တော်ကယူဆိုင်တာအာလို့ကြာလူပြူတွေအပြူတချို့တွေကနေတော့အပြူတွေလဲတော့ OTT ဆော့တော့မချင်တဲ့လူတွေပေါ့တော့တချို့ရှိတယ်တိုက်ဆက်တဲ့စင်ခွတ်လို့ပါကျွန်တော်ကတော့အပြူလဲဆရာမလို့ဘုရားရှင်ကနေပြီးတော့ကျွန်တော်တို့ရှာပြီးတာဟုတ်ကဲ့ဘုရားရှင်ကောင်းရဲ့မကဘူးဘုရားရှင်ကနေပြီးတော့သာသမီများကိုလည်းသူပြည်တယ်ဟုတ်သာသမီများသူများသာနာရောက်နဲ့ကျော်ပါလေဒီအာသမီတယောက်ပေါ့နော်တော့ကလေးသူများရဲ့အခေခအချင်းဘုရားရှင်ကဖြစ်စီမမင်းတော့သူတဲ့ကနေပြီးတော့မင်းတော့သူကိုဘုရားရှင်မွေးဖွားစီအာမင်တို့သာသမီတွေကတချို့လူတွေကပြောတယ်ဆရာတော်အိမ်တော်ပြုတယ်ဆိုရင်သူသာသမီတွေကမျက်လုံးမြင်လားမျက်မြင်မြင်လားမလားအဲ့လိုမျိုးမပူနဲ့မျက်လုံးမြင်မယ်လို့ကျွန်တော်ပြောတာကျေးဇူးတော်ကြောင့်ကျွန်တော်သားသမီးရဲ့မျက်လုံးကောင်းကောင်းမြင်ဘုရားရှင်ကောင်းမြတ်ပါတယ်အာမင်တော့ကျွန်တော်ဒီတတိကံလက်အလောဟုသမာကျွန်တော်ဖိတ်ဖို့ချင်တဲ့တကူပါအခုမှဒီမှာရှိတဲ့ညီကောင်နာမအားလုံးကကျွန်တော်ကိုမြင်ကြတယ်ပေါ့နော်ဒါပေမဲ့တတိချက်ဒီစုခိတော်ပြန်လာမှဖြစ်တယ်ကျေဆုံးခြင်းဂျေရုဆလင်တစ်မှာဝမ်းမြောက်စွာနဲ့ဘုရားရှင်ချီးမွမ်းအဲ့ဒီမှာဒီမှာရှိတဲ့ငင်းကိုပေါ့နော်ဘာအားလုံးကျွန်တော်တယောက်မှကြံမင်းမလားလို့အဲ့ဒါကျွန်တော်အယံပဲပို့ပါအဲ့ဒါကိုပဲကျွန်တော်ပြီးချင်ဖိတ်ခေါ်ခြင်းလေဇာတိဘက်မှာမျက်လုံးမြင်ရမကဘူးဇာဝတ်ရဲ့ဝိညာဉ်ဘက်မှာလည်းတကယ်ကိုမျက်လုံးမြင်တော့သူဖြစ်ဖို့ပါနံပါတ်1ကျွန်တော်ဖိတ်ခေါ်ခြင်းတကယ်တည်းစိတ်ချမှုမရဘူးဆိုရင်အချိန်ကပြောလို့မရဘူးဒီမှာအသက်တာလည်းပဲဒီမှာကွန်ဖရင့်ပြောလို့မရဘူးဗကြပါလို့ဆိုတော့ဆန်နဲ့တွေးပြီးတော့မအော်ပွဲမနေယူပြီးတော့မအမြန်မြန်လုပ်တယ်ဒါချက်ချက်ဆရာကောင်းတာကတကယ်တည်းစိတ်ချမှုမရတာအရင်နဲ့ချက်ဖို့ကောင်းတယ်ဒါမရသေးဘူးဆိုဂျမ်းမရတဲ့ပွဲမနေယူတယ်ဆိုရင်ကဲတင်းချင်းတဲ့ကပွဲမနေယူပြီးတော့မရမချင်းနားမလဲမချင်းဒါကိုအကြီးကသာတော်သားသမီးဖြစ်ဖို့ပါကျွန်တော်ဖိတ်ခေါ်ကြည့်တယ်။နံပါတ်1နဲ့ကျွန်တော်ချင်းဆက်ချက်မှုရပြီဆိုရင်ကြပြီဆိုရင်ကျွန်တော်တို့ရဲ့ကောင်းကြီးဒီကောင်းကြီးလို့ပြောတော့ဒီဂျမ်းပါချင်းမျက်လုံးမြင်လဲခြေလေးလက်တွေလှုပ်ရှားနိုင်လားလေကိုဘုရားအတွက်ဘယ်လောက်အတုံးပြုပြီးလဲဆိုဖိတ်ခေါ်ကြည့်။တော်တော်ဆန်းဆန်းဒီနေ့ချင်းပေါ်လဲဆိုမယ်။ကျွန်တော်ဒီဇာရုစလင်တက်ပြောဘုံဒီတချင်းဆက်တဲ့လူကနေပြီးတော့ဒါအခုချိန်မှာဆိုတော့မျက်စိကပြီးတော့မှဟာလာမျက်လုံးကပြီးတော့မှတစ်ပင်လေးပန်းပွက်လေးမှမြင်တော့လေကဲတဲ့ချင်းဒီရှုခရစ်တော်ထံတော်ရောက်တဲ့အခါမှာမျက်ကတော့မရှိတော့ဘူးအပြစ်အစီပွက်လေး
ဝမ်းမြောက်စွာသခြင်းဆိုပဲအခုချိန်မှာခြေမစွန့်တော့သူရှိတော့လဲယေရှုပြောပြန်လာတဲ့အခါမှာကာကိုပြောပြစီတည်ဆိုတော့ခြေမမယ်စကားအတော့သူကနေပြီးတော့သခြင်းဆိုပဲဟလာဒီရာဂုအညာပြတ်တော့တောင်းတာရဲဆိုတဲ့သခြင်းလဲကျွန်တော်သူချင်းလို့လဲသာဒီရဲ့ဥစားပါတိစကားဥစားပြီးခင်ကျွန်တော်လည်းကျွန်တော်ဒီဆိုချင်ပါတယ်ဘီဘူလူလူဘီဘုံမာကလေးသူစင်ပတ်စုကဲဝလုံးမာလေးပြောက်ကြတော့တည်သွား
ရှင်ဘောလောဘုရားရှင်အသုံးပြုရစမြန်မြန်ရှင်းပြီးတော့သူကဆုတောင်းပေးလိုက်တဲ့အခါမှာပြန်ပြီးအသက်ရှင်ကျွန်တော်ရှင်ဘောလို့မဟုတ်ဘူးအိမ်ငိုင်းလုံးပြုတ်သွားကြလို့ပြေးသွားရင်တက်တက်ပြန်ပြီးအသက်ရှင်မှာမဟုတ်ဘူးအဲ့ဒါကြောက်ဖို့ခေါ်ပါတယ်လို့ဆရာဒီနေ့အတော်ကြာကျန်းစာကိုကျွန်တော်ဒီအတူတလဲမှာဖတ်တော်ဖို့အတိုင်းမဲ့ကျွန်တော်ပြောချင်တဲ့အချက်တုံးချက်လောက်ပြောချင်တယ်နံပါတ်7ချက်နဲ့ကျွန်တော်ဘာပြောချင်တယ်ဆိုရင်အရှင်မပြတ်ဝမ်းမြောက်ခြင်းပိလိပိအခန်းကြီး၄အငယ်၄၀မှာလူယုံကြည်သူများအတ္တတာမှာလူအပ်တဲ့အရာအများကြီးရှိတယ်အတိုင်းမဲ့ဒီထက်မှာတကယ်ခရိယအတ္တတာမှာလူအပ်နေတဲ့အရာအတစ်ခုကပါလေဆိုရင်အရှင်အမြဲဘယ်နေရာဘယ်အချိန်ဘယ်ဘဝမှာဘယ်နေရာနေရာဖယားတခင်နဲ့ဝမ်းမြောက်တတ်တော်သူများဖြစ်ဖို့ဘုရားရှင်လိုတော်ရှိလောကမှာရှိတဲ့ຢာကဘာမှမသိမဲဘူးမသိမဲဘူးဒါပေမဲ့ကျွန်တော်ကဘယ်နေရာဘယ်နေနေအမပြန့်တဲ့တရားဖယားတခင်ရဲ့မေတ္တာနဲ့ဖြစ်တယ်ဖယားတခင်ရဲ့ကျွန်တော်အဖြစ်အခြေအနေကဘယ်တော့မှမပြားလဲဆိုတော့တချို့တွေကဝမ်းမြောက်ဝမ်းမြောက်တာကဒါကောင်းချစ်တခုခွန်ဆန်တားလဲကောင်းပါတယ်ဒါပေမဲ့မကြမ်းမမာတဲ့အခါမှာအခြေအနေမဟာတော့တဲ့အခါမှာအရင်လိုအခြေအနေတော့မတူတော့တဲ့အခါမှာပြားတဲ့သူတို့ဝမ်းမြောက်ခြင်းနဲ့ပြားလဲအဲဘုရားသခင်ပြတဲ့ဝမ်းမြောက်ခြင်းကတော့အခြေအနေဘယ်လိုပဲပြားလဲနေလေပါစေမပြားလဲနိုင်တဲ့ဝမ်းမြောက်ခြင်းသောဤဒီအရာအပြင်ကျေးဇူးတော်ချီးမွမ်းတော်တာသည်နေနဲ့ဖြစ်ဖို့ကျွန်တော်ဖိတ်ခေါ်ခြင်းတယ်ကျွန်တော် USA ရောက်တော့မရောက်ခင်မှာ USA ရောက်တဲ့လူကတော့ဘာမှငြင်းမမဟုတ်ဘူးလို့ကျွန်တော်ထင်တယ် USA ရောက်တော့ပူးငြင်းကြတယ်အိုးဘယ်လိုပြန်ဘာလို့ရမယ်ဟောစားရမယ်အတင်းတော့ရသွားအများကြီးပဲဟာလားကားမရှိဘူးဘာဝန်စားမရှိဘူးရှိရင်လက်ဓာတ်တွေပေးရတယ်ဟောဒါပေမဲ့ဒါဒီကိုကြည့်မယ်ဆိုရင်ဝမ်ကောဒီကငင်းငင်းဝိဇ္ဇာတွေအများကြီးရှိပါတယ်။ဒါပေမဲ့ဒီထက်မှာကျွန်တော်တို့ဝမ်မြောက်ဖို့ဇာတိတုဘလောက်ဦးတော့မှကျွန်တော်ဒီဩတုပတ်ကိုရှိအဲ့ဒီမှာကျွန်တော်တွားလိုက်တော့ပူပြီးကျွန်တော်ကျေးဇူးတော်ချိမှာ။ဇူအဲ့စမှာနေတော့တော့ပူသလားလို့ကျွန်တော်အဲ့လိုနေမပူလို့ပဲထင်တာ။အိမ်ထဲမှာကတော့နှွေးသိခင်နေရပြီ။ဒါပေမဲ့သူအဲ့စရောက်တော့ခုကျေးဇူးနေရဘလောက်ပဲပူပူဒီပူပတ်မှုကျွန်တော်ခံစားနဲ့ဟိုအိမ်ကနေပြီးတော့ထွက်တော့ပြီးတော့ကားနဲ့အိမ်ချမှာပဲတရားရတယ်ခံစားတော့အိမ်ထဲမှာကျွန်တော်ဒီကဒီချူရာတမလက်စည်းရာတမအပူနဲ့စည်းမလားအရင်နဲ့စည်းမလားအဲ့ဒါမှမဝတ်ဘူးဝတ်မြောက်ခြင်းမရှိနိုင်ဘူးဆိုရင်တော့ဘယ်လိုတော့ဘာလဲမသိတော့မြန်မာနိုင်ငံမှာကျွန်တော်ရောက်ခဲ့တဲ့တဲကနေပြီးတော့ဘုရားရှင်ရဲ့နေရာကိုပို့ပြီးတယ်။ဒီပို့ပြီးတဲ့ဒီအခါမှာနော်ကျွန်တော်ကအစင်မပြေတဲ့အရာလေးတွေကိုမစင်စားပဲနဲ့ဘုရားသခင်ဂျေဇုတော်ဘလောက်ခံစားကြလဲဆိုတဲ့အရာကိုတစ်ခုပြီးတစ်ခုရေတွတ်ချိမပြေတော့ဝမ်းမြောက်တော့သူများပြဖို့နံပါတ်7ချက်ကျွန်တော်ပြောချင်တယ်။ကိုကြည့်ပါလက်ပြီးခြေတွေလှုပ်ရှားနိုင်တယ်ပစ္စည်းတော်နဲ့စဉ်းဒီလက်ပြချီတွေကဘုရားရှာကောင်းအောင်ရှင်ပြပတ်မှာပါရှင်ဘူးတပီးပြတ်ပြီစဉ်းပြတ်ပြီဒါပေမဲ့အခုကျွန်တော်လှုပ်ရှားနိုင်တဲ့ကျေးဇူးတော်ကြောင့်ကျေးဇူးတော်ချီးမွမ်းစရာဘလို့ချမ်းသာတယ်မျက်လုံးမြင်တဲ့သူကျွန်တော်မျက်လုံးမြင်နိုင်တယ်တော့တင်ပေါဘလို့တမရဘူးခွေမြမနိုင်ကမှာဆိုရင်အစီဘူးတော့ရတယ်ဆိုရင်တင်ပေါအနေဆုံးအရာအဲ့လိုမျိုးရှိတယ်အဲ့ကျွန်တော်တို့တင်ပုံနဲ့ချမ်းသာတော့သူဖြစ်တယ်စာကြည့်ဟာကျွန်တော်တို့ကအောက်ဆီဂျင်နဲ့တက်ရှင်မယ်ဆိုရင်အိုး24နိုင်မှာဘလောက်ပုံပါလဲအများကြီးချမ်းပါပဲဒါပေမဲ့အောက်ဆီဂျင်မလို့ဖျက်ရှာအခမ်းမဲ့နေပြည်တယ်တချင်းစုံနိုင်တယ်စကားပြုတ်နိုင်တယ်အတားမဲ့အခုဒီမှာအဲ့ဒါကြီးဒီတုံးတယ်တော့ပြောပတိဝတ်တယ်ကျွန်တော်ပြောင်းနိုင်ဖို့လေဒီ song box တဲ့မှာပြောကြအောင်ဒီ song identity အတန်ကြီးလာနိုင်ဖို့တဲ့ပချီလွားတယ်လို့အာကျွန်တော်မှလည်းဒီမှာပချီချက်ဆရာလို့ဆိုကျွန်တော်ဘယ်လောက်ကုန်ပါလဲပြဆက်အတားမဲ့ပချီမဲ့ဟောပချီမဲ့အတားကြီးထားပြီအေးကျွန်တော်တို့ USA မှာနေပြီးတော့မှဒီအတားမဲ့ဘုရားရှင်ထားလို့နော်အတားစကားပြောင်းနိုင်ဖို့ဘယ်လိုသွက်မယ်ဆိုရင်အော်ပြည်လေးကပို့ပြီးချက်ချက်ပါ
တခါခါချင်းဟိုဒီဒီဒီလာတော့ဘာပဲဖြစ်ဖြစ်ယောက်ျားလေးဒီဥစ္စာပဲတွင်ပြီးတော့မှမင်းကလေးတော့နောက်လာမှပဲတွင်မယ်လို့ပြောရခြင်းလည်းရှင်းရှင်းပါအားလုံးတော့မတွင်နိုင်ဘူးအမိသားစွာလုံးမတွင်နိုင်ဘူးရှင်းပါအားလုံးကောင်းပါလေပညာရှင်တယောက်ကလည်းဖီလိုဆိုဖာဆရာတယောက်တပါးကနေပြီးတော့သူကြားတယ်ဟေးကြားတယ်ဒီလေးပါလေဒီဥစ္စာအပတ်တော့ပြည်အသွေးခေါ်တခုခုပါမြင်းစားမြင်းခွန်းတခုခုရှိသလားမရှိဘူးအဲငါမှရှိတယ်ဘာဖြစ်လို့မင်းကလေးနဲ့တခါမှမမပေါက်တာလဲမသိဘူးတဲ့အဲ့ဒါကိုဖြေချက်ပါအကြောင်းကလည်းမသိဘူးမင်းကလေးကတော့တခါမှမွေးမပေါက်တာကတော့စကားများလို့တော့တခါမှမပေါက်နေချင်းမရှိဘူးလို့ဆိုပြတယ်ဖျက်ရှင်အနေပြီးတော့အာဒမ်ကိုဖန်ဆင်းတဲ့နောက်ပိုင်းမှာလော့စပီကာတလုံးကိုဖန်ဆင်းတယ်။အဲ့လော့စပီကာတော့အေဝါဖြစ်တယ်။အိုးဘာပြောလဲနော်မင်းကိုစိတ်ချလို့မင်းတယောက်တည်းဝဲပြောဟုတ်ကဲ့စိတ်ချစိတ်ချပဲသူဘာမှပြောလို့ပြောတနာရေးချင်တမျိုးတည်းတမျိုးလုံးကိုနှတ်တယ်။ဒါမဲ့ဒီချက်မှာရှိတဲ့မင်းကလေးမပေါ့ကအပြင်မှာမင်းကလေးကိုပြောတာပါ။ဒီနေ့မင်းကလေးဒီမဟုတ်ဘူး။ပါဘာလဲပြေကျွန်တော်ပြောကျွန်တော်ပြောဟဲ့လိုမျိုးဖြစ်ရင်တော့မတော့ဘုရားရှင်ကနေပြောအထာဒီတတိမဲ့နဲ့မထားဘူးဆိုရင်ယောက်ျားလေးတွေလည်းမတွတ်နိုင်ပါဘူးဒီအရာအလုံးကကြီးစိုးတော့ပဲဖြစ်ပါတယ်တော့ကျိတ်တယ်လို့အောင်မယ်ကျိတ်တယ်လို့ဟောမယ်ကျိတ်တယ်လို့ဆိုမယ်ကျိတ်တယ်လို့ဘုရားရှင်ကြီးစိုးတော့ချီးမပြတော့မအတားနဲ့ကိုဘုရားရှင်အမြတ်တုံးပြုတ်လို့ဖြစ်ပါတယ်တော်လူကပြဲမှာပါသူကြလက်တို့ကဒီနိုနာဆွဲတော့လူဆရာရပါနေပြီတော့ဘုရားရှင်တို့ကြီးမားတာပါလေစုတော်နဲ့လေတော်ဝိတာတော်ယေရှုခရစ်တနာပါလို့ဟောတဲ့အခါမှာအာပထနာပြုတော့အတန်ကိုနားထောင်ခြင်းတော့ဘုရားကမင်းတော့ကွာနိုနာဖြစ်တယ်မှာနဲ့စကားပြောဖို့မင်းတော့မထိုက်တာမလို့မပြောပေးတဲ့ဘုရားရှင်ကိုပထနာပြုတဲ့အခါမှာသူတို့ပထနာပြုခြင်းကိုနားထောင်တော့ဘုရားသခင်ဖြစ်တယ်နော်စမ်းအာချက်စနေတုံးထဲမှာပထနာကိုနားထောင်ခြင်းတော့ဖရားလေအာယကျွန်တော်အယံကျွန်တော်တို့ရဲ့ပထနာကိုလူတွေကနားမထောင်ခြင်းဘူးလူကိုလူတွေကိုကျွန်တော်ပူကြီးတပူတော်တခါတော့ကျွန်တော်နားဟောစားတဲ့အာနခါတော့လေဆိုရင်တော့ကျွန်တော်လည်းနေနေလာတဲ့သုံးခါတော့လို့ကျွန်တော်အင်သွားတယ်ဆိုရင်အပူကြီးတော့ဘုမောတမတို့တွေမဆက်မပြေဘူးတော့ကိုချင်းမတို့ဖြစ်တဲ့ဟာလို့ဖြစ်တဲ့ဟာပြောကြတယ်ယေရှုခရစ်တော်ဖရားတကယ်တော့မဟုတ်ဘူးနေမြမပြတ်ကျွန်တော်ပထနာကိုပြုတ်တဲ့ချိန်ခါတိုင်းမှာကျွန်တော်တို့ရဲ့နော်ပထနာကိုနားထောင်ခြင်းတော့ဖရားနိုရာဆွေးလဲဆေးရပါနေပြီတော့တနာပါလို့သူတို့អော်လိုက်တော့သွားပါမယ်တော့အပေါ်ရမို့သွားပြောင်းပြောင်းချင်တာကမင်းတို့ကြက်မှပြီထောက်ခံစားသွားอยู่ကြမင်းတို့ကြက်မှနေလို့ရမယ်အဲလိုသွားလို့လဲသွားတယ်သွားတော့ကျေးဇူးတော်ချက်ပြီးတော့ကြက်မှချင်းကိုရပြီးတော့မှကိုရောက်ပါနေပြီဟာမင်းတို့ကနေလို့ရပြီသားတမင်းများအမောင်နှမနေမိသားစုနေတကယ်ချင်းနေလို့ရပြီသူကြက်မှချင်းပေးတဲ့အရှင်ကိုမကြည့်တော့သူတို့ရတဲ့ကြက်မှချင်းနဲ့လောကမြတ်ချက်အာတယောက်ကနေပြီးတော့စဉ်းစားတော့အိုးကအရင်တော့ကမြေလိုအပါတယ်ဥစ္စာလို့နောက်ဆွေးလို့သူအင်ဗျူတဲ့ပါတကယ်ချင်းနေမိသားစုနဲ့မနေနိုင်တဲ့ပုံအခုတော့ကျမ်းပါပြီနေလို့ရတယ်အကျမ်းပါချင်းကိုပေးတဲ့အရှင်ကိုကျွန်တော်ကျေးဇူးဆက်ဖို့ကျေးဇူးတင်စကားသွားပြောဖို့လိုအပ်တယ်ဆိုပြီးတော့ကြီးစွာတော့အတားနဲ့တဲ့နော်သူ့ရဲ့ချီတော့ရင်ပါวันเนี่ยเป็นสกาบตัวเปียวแต่สุรกามาโอบาลบอยู่เนี่ยป้าผู้ขอผู้ว่าเราจะมาไข่นี่จะไม่รู้ดีอแท้มาชื่อได้วันเนี่ยจริงจริงจี้เลยอาตานี่ก็จี้ล่ะมาทีก้าผู้เนี่ยไข่นี่จะไม่รู้ตะเกวันเนี่ยเนี่ยสิปิตุมาตาลงไม่อยากอธิกากาที่อาญาดีโกอธิกาบวันเนี่ยต่ออาตาเนี่ยจี้สวนอาตาเนี่ยจี้ป่ะยิชื่อบาเปียวเลยเอ๊ะจำมาတော့ทุกคนรู้เสียยอมบ่ล่ะเสียยอมบ่ดิตะปาหาเลยดิตะยอกว่าเลยเนาะจี้ซูเนาะชิมอนเนาะตูไม่ရှိบ่ล่ะตูบ่แน่อะพุ่นน่ะจนเราเปื้อนตูจนเราคันซาได้กองจี้นี่กูบ่ล่ะเล็กเล็กโชว์ไปတော့ตะคู่พี่ตะคู่ชิมอนอย่างမြန်မာနိုင်ငံကနေပြီးတော့ဘုရားသခင်ပြုတ်တဲ့အရာကောင်းငယ်ငယ်ကြရဲ့ဘဝဒီရောဆေးရောက်တဲ့အခါမှာအစင်မပြေတဲ့အရာတွေမပြုတ်ပဲနဲ့မစီမစင်စားပဲနဲ့ကိုရောကြည့်စုံတဲ့လက်နေဖို့ထိုင်ဖို့အတွက်ပြီးတော့တကယ်ချင်းဒီပိတ်ဆွေးဒီမောင်နှမဒီကစတော့ကျွန်တော်အတ္တတမှာ
အစင်မပြည့်တဲ့ကြားကနေပြီးတော့ဘုရားသခင်ပြုတဲ့ကောင်းချီးမင်္ဂလာသူချပြည့်တဲ့ကောင်းချီးမင်္ဂလာတကူပြီးတကူရေတွတ်ပြီးတော့ကျွမ်းမြောက်တော့သူပြဖို့နံပါတ်၁ချက်နဲ့ကျွန်တော်ပြောချင်တယ်အလားအတ္တတမလို့အပ်တယ်ငြိမ်ငွေတော့အတ္တတမဘယ်နဲ့ကျွန်တော်ဘဝကျွန်တော်လုံးဝမငြိမ်ငွေဘူးကျွန်တော်ကမြင့်လို့မမြင်တော့သူလည်းနဲ့ကျွန်တော်ဘဝကျွန်တော်မငြိမ်ငွေဘူးဘာဖြစ်လို့ကျွန်တော်ဘဝမှာအကောင်းဆုံးကောင်းကြီးမင်္ဂလာကိုချပြီးတော့ဖရာတဲ့။လမ်းပြတော့ဖရာတဲ့ဖြစ်တယ်။အဲ့ခေါ်ကြမှာလေလာတာပတ်တယ်။နံပါတ်1နဲ့ကိုလင်သိုဝရစာခန်းကြီးပထမစာဆုံးကိုလင်သိုဝရစာပထမစာဆုံးကန်ကြီးစင်ကခန်းဟဲအမ်ငါးဆယ်နဲ့ရှိတယ်မှာရှင်ပေါ်လူကပြောပါလေကိုယ်လည်းသူအဘရာစာပထမစာဆုံးသင်္ချေစံကအဆင်မရှိဒီစုအပေါ်ရှင်ဖော်လို့ရနေပြီတော့အမှုတော်ဆောင်ခြင်းအမှုတော်မြတ်မှာပါဝင်ခြင်းကတော့အကျိုးရှိတယ်တော့အချိန်နည်းမဟုတ်ဘူးဒါကြောင့်ဝမ်းမြောက်စွာနဲ့အမှုတော်မြတ်မှာပါဝင်ကြပါလို့သူကနေပြီတော့ဖိတ်ခေါ်ကျွန်တော်ဘုရားရှင်အမှုတော်မြတ်မှာကျွန်တော်ပါဝင်တော်သူမြတ်ဖြစ်ဖို့အမှုတော်မြတ်မှာပါဝင်ခြင်းလို့ပြောတဲ့အခါမှာတို့တရားဟောပါမှုတော်လို့ပဲထင်တယ်။မဟုတ်ဘူး။အရင်တော့ကနေပြီးတော့ဒီရင်တော့နေယုံကြည်ချက်တက်တော့ဒီလောက်ထူးတက်တာ။ဒီတရားဟောတဲ့ယုံကြည်ချက်တရားဟောခြင်းအဓိကမဟုတ်ဘူး။သူကပါလို့လေ။ဒီအသင်းတော်နဲ့အသင်းတော်ကိုလာနိုင်ဖို့ရဆွဲဆောင်တော့သူဒီသူ့ရဲ့ member လေးပါဝင်ဖို့ပဲဖြစ်တယ်။ဟုတ်စံဒီလောက်ပဲဟုတ်စံလည်းမလုံနိုင်တဲ့ကောသူတို့ရဲ့ဥစ္စာမှာတငယ်ချင်းတွေကိုအလားရမိတ်ဆက်တဲ့တငယ်ချင်းတွေကိုသူတို့ပရောဘဘိတ်ဖိတ်တဲ့တော့ဝါစာပိတ်မိတ်ဖိတ်ပြီးတော့မှအခင်လာတဲ့အခါမှာပြန်ချတဲ့လိုက်ပါဟုတ်အဲအဲ့လိုမျိုးဒီဖိတ်ခေါ်ပြီးတော့အလိုလိုနဲ့ဒီဆရာချစ်တရားဟောခြင်းအဖြစ်ပေါ်တော့ဒီဘုရားချက်ကိုလာနိုင်ဖို့အဓိကကသူကိုယ်တိုင်းမခေါ်နိုင်ဘူးဒါပေမဲ့ခေါ်တဲ့လူတွေကဘယ်သူလဲဆိုရင်ဒီသူ့ရဲ့ member အာရုံမတော်ဝင်ရှိတယ်။ရုပ်အမှုတော်မြတ်မှာပါဝင်ဖို့လို့ပြောတဲ့အခါမှာတခါဆိုကျွန်တော်ကြံပြတ်စကောင်းကောင်းလေးရှိတယ်ဆိုရင်အော်ကျွန်တော်မအားဘူးကျွန်မလည်းဒီလိုဖြစ်လို့တော့တင်းလာတယ်ပြင်တော့အလားတယ်တော့နားလည်ပါတယ်။ဒါပေမဲ့အာကျွန်တော်တို့ကကြံပြတ်ခြင်းမရှိပဲနဲ့မလို့ပါ။ခုကျွန်တော်တို့ကိုယ်ပါမှာပုံမှာရှိတယ်။ဟိုကလေးမြောက်မှာရောကြောက်ဖုံးတော့သူကဒီဒီအောက်ပိုက်တည်တာ။ဟိုခါအောက်ပိုက်လို့ကမလို့ရှာလို့မရဘူး။အဲသူလဲနေတော့တာဖြစ်တယ်။ဒါပေမဲ့သူကအာအင်ဂျီနော်အတင်းတော်သူမအင်ဂျင်၄00လောက်ရှိတယ်အကောင်လုံးသူစုတောင်းပေးလိုက်တယ်လက်လက်ပြီးတော့စုတောင်းပေးလိုက်တယ်ကျွန်တော်ကဂျင်နဲ့သွားလို့ရတယ်နော်မသွားနိုင်ဘူးကားနဲ့ဆိုရင်အဲ့ဒီမှာဂျင်နဲ့သွားတာဒါပေမဲ့ဂျင်မရတော့ဘူးအချင်းကြီးမတူလာလည်းဖြစ်မှာပါဒါပေမဲ့ကျွန်တော်ပြောချင်တာကအမို့တော်မျက်မှောက်ပေါ်တဲ့အခါမှာကျွန်တော်ကြောက်ပြတ်ချက်ပရှာပဲနဲ့ဝတ်မျက်စော်နေခုကြီးစိုးတော့ကြောင့်ကျွန်တော်ခေါင်းနောက်ပါလဲဆို67တက်လောက်ပါနေပြီးတော့ကျွန်တော်ပေါ်နေအောက်ပါဒီအမှုတော်မြတ်မှာစပါဝင်တယ်ပြီးတော့ဟို67ဘာနေပြီးတော့ကျွန်တော်တောင်ပေါက်ကိုတက်ပြီးတော့တန်းစာမြုပ်နဲ့ဖလာအောင်စာရုံနဲ့တစ်တင်မြုပ်နဲ့ဖလာနေသွားနိုင်တဲ့လောက်ကိုသွားပြီးတော့ကျွန်တော်ချီချီနဲ့သွားတာကကျွန်တော်ရွာပုံတရားချက်ပြီးတော့ပါအကြီးစိုးတော့အပြင်ဒီ65ကနေပြီးတော့69ကိုကျွန်တော်ဒီကရန်ကုန်ကဝေချံပြန်မြန်ကြမှာကြာတက်တယ်ကြာပိုဇီရှင်းနဲ့ကိုကနေပြီးတော့ဒီအတက်တော့တပားမှာကျွန်တော်ပါဝင်တယ်ကျေးဇူးတော့ကြာရှမ်ပီနဲ့ပြီးတော့မှဟိုအကျွန်တော်ဒီအခုမစ်ရှင်လုပ်ခဲ့နေရမှာကျွန်တော်တက်တက်ခါမစ်ရှင်တက်တက်ခါကြာရင်အများကြီးရှိတယ်ကျွန်တော်တကယ်ကိုဟာလာပြောင်းစရာကောင်းတဲ့နေရာလဲကျွန်တော်သွားခဲ့တယ်လို့အခုရှမ်ပီတချို့မှာကျွန်တော်ဟိုဆိုတော့ကျွန်တော်စားခဲ့တဲ့ဒီဒီကိုစားမှာဆိုရင်ဒီကမြို့ကြွားလေးမှာဆိုရင်အတူတူအင်းပါလေကြားလည်းမရှိကြားမရှိဘူးကြားမရှိတဲ့လူကိုကြားကိုကျွန်တော်လုပ်ပေးတယ်အကြားမရှိတဲ့ဥစ္စာကြွားမှာဆိုရင်ကျွန်တော်ကြားမရှိတော့အင်းသားလည်းမရှိဘူးအင်းသားပဲပါလေအင်းသားသွားတယ်ဆိုချာဘုရားကိုသွားတော့တချမ်းယူတန်ရှင်တော့ဘုဝတ်တွေကနောက်ဟာနေလိုက်သွားတော့မှရေချိုးခါလည်းမရှိဘူးရေချိုးရေပူဆန်းရှိတဲ့အဲ့မှာအတော့ကတော့တော့ပေါကနေပြန်လာတဲ့အခါမှာသူတို့ကနေပြီးတော့အဲ့မှာပဲတခါလဲချစ်ချင်းဝင်ပြီးတော့ရေချိုးကြတယ်ရေချိုးဖို့အဝတ်လဲလဲဖို့သူတို့မပါခဲ့ဘူးသူတို့အလုံးချုပ်ပြီးတော့ဆိုတော့ကျွန်တော်ကိစ္စမရှိဘူးပေါ့နော်အဲ့လိုမျိုးပေါကပါလဲပြန်ရှင်းပို့ပေးတယ်ကျွန်တော်ပြောချင်တာကကျွန်တော်ချစ်ချင်းနဲ့လဲတွေ့တယ်ပြီးတော့မှမော်တော်ကားနဲ့လဲကျွန်တော်ရေပြန်နဲ့လဲကျွန်တော်တွေ့တယ်ဒီအရာအားလုံးမှာဖ
ခွန်အားနဲ့ပြည့်စုံစေတော့အရာကဘုရားသခင်ဖြစ်ကြတယ်တာရပါလေဆိုရင်ကျွန်တော်တို့ရဲ့မေတ္တာဘုရားသခင်မေတ္တာပဲမေတ္တာပဲနော်ကျွန်တော်သူဘုရားရဲ့မေတ္တာကအနိုင်အထက်သွေးဆောင်တယ်လို့ရှင်ဘောတော်ကပြောပါတယ်အကြံဒီလေးအာသနာတမ်းများပြောတော့ကိုဘုရားသခင်မို့တော်မြတ်မပေါ်ပါဝင်နိုင်ဖို့အတွက်နမတိအနေနဲ့တော့ဘာလို့မလဲဆိုရင်ဒီဆိုတော့ရှင်းပါမယ်။အကောင့်ကြီးတစ်ခုပြီးတော့တို့လုံးဒီတော့ရှင်းပါမယ်။ဘုရောဂျေဇုတဲ့နဲ့ဆက်ပြီးတော့မိသားစုပါကျွန်တော်အတ္တသားမှာအတင်းတော်မှာနော်ရောဒီကောင်းကြီးတွေကိုတစ်ခုပြည့်စုံကြည့်တော့ရှင်းပါရအောင်။ဒီတော့ရှင်းပါရအောင်။ဘုရားကိုဂျေဇုတန်ရအောင်။ဘယ်နေရာပဲရောက်တော့ဂျေဇုတော့ရှင်းမမှုကိုပဲဆရာပြီးတော့ဂျေဇုတော့ရှင်းပါပါ။အာနေ့တိုင်းနေ့တိုင်းမှာဂျေဇုတော့ကိုရှင်းမပါမကောင်းမောင်းရင်လည်းချီးမွမ်းပါပြီးတော့အလုံးလုံးတဲ့ကာမလည်းချီးမွမ်းရင်လည်းအလုံးလုံးနိုင်ဖို့အာဘုရားရှိခိုးဆုတောင်းပါချီးမွမ်းပါချီးမွမ်းစချီးမွမ်းပါစချီးမွမ်းလိုက်ရင်ချီးမွမ်းစရာတွေထပ်ထိုးလာမှာဖြစ်တယ်။ဒါချီးမွမ်းစချီးမွမ်းခြင်းစရတယ်ကျွန်တော်တို့ဘုရားချမ်းထဲမှာပဲမကောင်းဘူးအလုံးလုံးတဲ့ကာမလည်းကျွန်တော်တို့နှလုံးသားအဖြစ်ချီးမွမ်းမယ်ဆိုရင်လူတွေကဟာမှာတော့အတူတူပဲဒါပေမဲ့အတ္တမှာပူကြတယ်ဘာဖြစ်တယ်ဆိုတော့ကျွန်တော်တက်သွားဖြင့်အားကြပြီးတော့မှဘုရားကိုမြင်ချင်းမြင်ပါပြီတဲ့စတယ်ပေါ့နော်အဲ့တော့မြေကျေးဇူးတော့ကျွန်တော်ချီးပါမယ်ပြီးတော့မှကျွန်တော်ကနေပြီးတော့ဝတ်မြတ်စွာနဲ့အမှုတော်မြတ်မှာကျွန်တော်ပါဝင်မြတ်ဝတ်မြတ်စွာနဲ့ပါဝင်မှာကျွန်တော်အမှုတော်မြတ်မှာပါဝင်တဲ့ဆိုတော့သူစားဖို့လည်းလိုတယ်ကဲတဲ့ချင်းကအခမဲ့ဒါပေမဲ့အမှုတော်မြတ်မှာပါဝင်ဖို့ဆိုတာကတကယ်ကိုဟုတ်လားစိတ်နှလုံးအတိုင်းနဲ့ပါဝင်ဖို့ဖြစ်တယ်အောင်ကျွန်တော်တို့ရဲ့ခင်ကြကြီးနဲ့ကျွန်တော်တို့ဥပမာဒီတိုင်းဒီတိုင်းမှာလူတယောက်ကို good morning လို့အနေနဲ့ပြောနိုင်မယ်ဆိုရင်ဥပမာခင်ဗျားတို့ရဲ့ boss ကြီးကို oh good morning လို့ပြောနိုင်မယ်ဆိုရင်သူကနေပြီးတော့ဟာဒီတိုင်းဒီတိုင်းမှာလူပြောနိုင်တဲ့အဖြစ်အခြေအနေသူကနေပြီးတော့အားကြပြီးတော့မှဘုရားရှင်ကောင်းမြတ်ခြင်းကိုမိမှဖြစ်တယ်ဆိုတော့အရာတွေကိုဒီနေ့ပြောမယ်ဆိုရင်အများကြီးပဲဒါကြောင့်အမှုတော်နဲ့မှာပါဝင်တဲ့အခါမှာကျွန်တော်အချီးလေးမဟုတ်ဘူးဆိုတော့ကိုတီးပြီးတော့မှကျွန်တော်ဝမ်းမြောက်တယ်ကျွန်တော်ဝမ်းမြောက်ဆိုတဲ့ချီးမွမ်းညမကဘူးအမှုတော်လည်းဝမ်းမြောက်ဆိုတဲ့နော်ဘုရားကျောင်းလည်းဝမ်းမြောက်ဆိုတဲ့ဘုရားကျောင်းလည်းဝမ်းမြောက်ဆိုတဲ့အာငင်းမွေးပြီးတော့ပုံပဲနဲ့အမှုတော်မြတ်ပါလေအကျိုးစားပြီးတော့မှကျွန်တော်ပါဝင်နေဆိုရင်အခုချိန်မှာကျွန်တော်လူအငင်းငယ်ပဲဖြစ်မယ်ဝမ်းနေခြင်းဒီကွက်ခြင်းဒီရှိပလိမ့်မယ်လူတွေရဲ့ပုတ်ခတ်ခြင်းကဲရခြင်းဒီရှိမယ်ရပါတယ်ဒါကိစ္စမရှိဘူးတော်ဒီထက်ကြီးမာတဲ့ဘုရားသခင်ကြီးစိုးတော့ကြီးကျွန်တော်တို့ဘလို့မလောက်လဲဆိုတာတော့ကျွန်တော်ကရှိတဲ့အမှုကြီးအားလုံးထက်ကြီးမာတဲ့အရာဘုရားသခင်ကြီးစိုးတော့ပဲဖြစ်တယ်ဘုရားသခင်အရာအတ္တသစ္စနဲ့ဆိုတာတော့ယုံကြည်ပြီးတော့မှကျွန်တော်တို့ကအမှုတော်မြတ်ကအာရဝတ်မြတ်ဆုံးပါဝတ်မြတ်ဆုံးရင်တော့လာမယ့်အတ္တမကြဘူးဒီအတင်းတော်ကဒီဘုရားချမ်းထဲမှာအပြည့်ဘုရားရှင်ကလည်းယုံကြည်စုံမြတ်ပို့ဆောင်ပြီးတော့ကျွန်တော်တို့အပြည့်ဘုရားတင်ကြစီမှာဖြစ်တယ်ကျွန်တော်။ဒီကနေ့ခေါင်းအားပေးခြင်းနဲ့เนาะ။ဒါကြောင့်ဒီအတ္တမှာဒီအတ္တတော်ကိုတည့်ဖို့အတွက်ဘယ်သူကမှဖဲစမှာမြောင်းလဲဘုခင်များကိုပဲမြောင်းလဲတယ်။ခင်များကိုပဲတောင်းပန်ပေးတယ်။ရောမခန်းကြီးတဲ့အခန်းငယ်၁၄ထဲမှာလူမဲဖြစ်စေလူဖြူဖြစ်စေအာဟရတဖြစ်စေဂရိဖြစ်စေဘယ်သူမှဆိုကျွန်တော်တရားဟောဖို့ဟောပြောဖို့ဖိတ်ခေါ်ဖို့ကျွန်တော်မှတောင်းပန်ရှိတယ်။ဒီတောင်းပန်ကကျွန်တော်တို့အတ္တတော်ကျွန်တော်တို့ယုံကြည်သူအားလုံးအပေါ်မှာဘုရားရှင်ကပေးထားတာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့အပြင်အခုချိန်မှာအပြင်ပြားမှာရှိနေတဲ့ဝတ်ချက်ကြီးပဲလို့ဆိုမဲ့ဝတ်ချက်ကြီးရနိုင်ဖို့အတွက်ကကျွန်တော်ကဘုရားသခင်ကိုကျေးဇူးတင်ပြီးတော့မှကျေးဇူးတော်ချီးမွမ်းခြင်းနဲ့ဘုရားသခင်ကိုမျက်နှာပေါ်ကျေးဇူးတော်ရှင်ပေါ်လို့လောက်တဲ့ Silas နဲ့သူတို့ကျေးဇူးတော်ချီးမွမ်းခြင်းအပြင်ဘုရားရှင်တော်ကပါလီကိုဖွင့်စေတယ်။ဘုံမင်းချင်းကိုပေးတဲ့အတိုင်းဘုရားဘုရားရှင်ကလည်းအတင်းတော်ဒီတော့တို့တာဘယ်တော့မှမပြောင်းလဲလို့မှမှဒါရှိတယ်ဘယ်တော့မှဖြစ်ဖြစ်ဖြစ်တယ်ဆိုတော့ခံစားစေအယောက်ရှိတဲ့ပြည်မှာမြစ်ချရှိခက်ခဲအချိန်တန်းတို့တော့နာနေရောက်လာဘုညီကလမ်းပြပို့ဆောင်လေone a change i to know another she do oh oh to know yeah upon my back oh oh yeah jesus oh my soul it all that me dread no
to know ye another kuro ye lewe yo jesus lasha attention me some gee mata a change in mami ne kakaba go di dai a tu shi me